Aleluia. We are one. We are them all. Taxi ဝန်ဆောင်မှုဖြစ်ဝင်ရောက်လာတဲ့ Grab ဟာရှင်မောင်းနေတဲ့ With Money ကိုအသုံးပြုသူတွေအတွက်ငွေသွင်းငွေထုတ်ငွေပေးချေမှုတွေလွဲကူအဆင်ပြေစေဖို့နဲ့ရှင်မောင်းနေရဲ့ငွေကြေးစည်းစိမ်မှုတွေကိုအဆင်ပြေစေဖို့ With Money နဲ့ပူးပေါင်းပြီးဆောင်ရွက်မှာဖြစ်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံရဲ့ Digital စီးပွားရေးမှာငွေကြေးဆိုင်ရာကိစ္စတွေကိုဖြေရှင်းပေးပြီးမြန်မာလူမှုအဖွဲ့အစည်းကိုထောက်ပံ့ပေးဖို့ရည်ရွယ်နေတာဖြစ်ပါတယ်။ With Money နဲ့ Grab ဟာနည်းပညာအကူအညီနဲ့မြန်မာပြည်သူတွေကိုအကူအညီပေးတင်တဲ့စိတ်ကူးတူနေတာဖြစ်လို့ပူးပေါင်းဆောင်ရွက်ခဲ့ရတာပါလို့ဆိုထားပါတယ်။ So when we're introducing the Wave program, Wave Money ရဲ့ Money ရဲ့စိတ်ကူးအတွေးအမြင်တွေကအခြေခံသဘောတရားတွေတူညီကြပါတယ်။ Wave Money ဟာမြန်မာပြည်ကပြည်သူတွေရဲ့ငွေကြေးအခက်အခဲကိုနည်းပညာသုံးပြီးဖြေရှင်းနေတယ်လို့ Grab ကလည်းတည်ယူဖို့ဆောင်ရွက်လုပ်ငန်းတွေကိုနည်းပညာသုံးပြီးဖြေရှင်းနေတာပါ။ဒီလိုသဘောတရားတူညီလို့လည်းပူးပေါင်းဖြစ်သွားတာပါ။အစိုးရတဲ့အနေနဲ့ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကိုထောက်ပံ့ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ဝန်ဆောင်မှုကအရေးပါတဲ့ကဏ္ဍဖြစ်မယ်လို့လည်းယုံကြည်ပါတယ်။အစိုးရတဲ့အနေနဲ့အများပြည်သူတွေကိုဝန်ဆောင်မှုပေးနေတဲ့လုပ်ငန်းကဏ္ဍတွေကိုအားပေးနေတယ်လို့တည်ယူဖို့ဆောင်ရွက်အတွက်ရင်းနှီးမြှုပ်နှံမဲ့သူတွေအတွက်အခွင့်အရေးတွေပေးထားပါတယ်။ရန်ကုန်မြို့မှာနေ့စဉ်အသုံးပြုနေတဲ့ဘတ်စကားရင်လိုင်းစနစ်တွေအတွက်အပြောင်းအလဲတွေလုပ်နေတာဖြစ်လို့တက္ကစီငားရင်ဝန်ဆောင်မှုတွေဟာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပါတယ်။So before coming to Myanmar rapper အရှိတောင်အရှာမှာအကြီးဆုံးအမှားဝင်ဆောင်မှုလုပ်နေတာဆိုတော့တခြားနိုင်ငံတွေလိုငွေပေးချေမှုစနစ်တွေအဆင်ပြေဖို့ဆောင်ရွက်မှာပါမြန်မာပြည်မှာနီးစနစ်ပိုင်းတွေဖွံ့ဖြိုးဖို့ပညာပေးအစီအစဉ်တွေလည်းဆောင်ရွက်သွားမှာပါနောက်ပြီးငွေပေးချေမှုစနစ်နဲ့ Grab ရှိတဲ့အရှိတောင်အရှာနိုင်ငံတွေမှာလည်းငွေပေးချေလို့ရအောင်ဆောင်ရွက်သွားမယ်အစိုးရအနေနဲ့ YBS စနစ်တွေကိုလှုပ်ဆောင်နေလို့ Grab အနေနဲ့ YBS အားကောင်းလာတာကိုကြိုးဆိုပါတယ် Mobile Financial Systems